သောမေမင်္ဂလာပါဒီချေကတော့ Seiko ETS Scan ဂျပန်စာသင်တန်းကျောင်းရဲ့ဒီချေစာနီလင်းဖြစ်ပါတယ်ဒီဗီဒီယိုလေးမှာကတော့ဒီချေတို့အပိုင်း၄ကိုရောက်လာပါပြီဒီချေတို့ဟိုတယ်မှာဆိုရင်အပိုင်း၅ပိုင်းရှိတယ်နော်၅ပိုင်းကပထမတစ်ခုက Fronto de Okona Omona Gyombo အဲဂျိုကောင်တာမှာလုံဆောင်ရတဲ့အဓိကကျတဲ့တာဝန်ဝတ္တရားများနှစ်ကပါလဲဆိုရင်ခိခခုခိုဟိုစီမံကိန်းနဲ့ရေးဆွဲမယ်ရမယ်နော်ပြီးသွားလို့ရှိရင်ကြော်ညာတွေလုပ်မယ်အပိုင်း၃မှာကျတော့စက်ကျက်ကိုဧည့်သည်ကိုဧည့်ခံမယ်အပိုင်းလေးမှာကျတော့ restaurant service ကိုရောစားသောက်ဆိုင်မှာဝန်ဆောင်မှုတွေဘယ်လိုပေးရမလဲဟိုတယ်မှာလာတဲ့သူတွေကိုစားသောက်ဆိုင်ဝန်ဆောင်မှုတွေဘယ်လိုပေးရမလဲဆိုတာနဲ့ပတ်သက်ပြီးတော့လေ့လာမှာဖြစ်ပါတယ်အဲ့တော့သွားပြီးတော့ကြည့်ကြည့်ရအောင်အဲ့တော့ restaurant service ရမယ်နော်အဲ့တော့ restaurant service အပေါ်ကစာပိုင်းလေးကိုအရင်သွားမယ်日本ではジャパンマーソイエの接客サービスにおいて、においてをまやおう、においてでま、でねるるばべ。あの、ディအသုံးလေးနည်းနည်းလေးမှားထားတာပေါ့နော်အဲ့တော့ညီဟောင်းတဲ့ဟာဂျပန်မှာဆိုရင်တော့ဆက်ကျက်ကိုဆာဗစ်စနစ်အိုဒဲအဲ့တော့ဝန်ဆောင်မှုလုပ်ငန်းတွေမှာဧည့်သည်ကဝန်ဆောင်မှုပေးရတဲ့လုပ်ငန်းတွေမှာဆိုရင်အိုမိုတေနာရှိတိုယူကိုတိုဘာအိုမိုချီအီမတ်စ်အဲ့တော့အိုမိုတေနာရှိလို့ဆိုတဲ့စကားလုံးကိုမိုချီအီမတ်စ်မိုချီအီမတ်စ်ကအဓိပ္ပာယ်ဒီအသုံးပြုသည်နော်အဲ့တော့အိုမိုတေနာရှိရဲ့အဓိပ္ပာယ်ဒီအဲ့ဝကြည်ပြွန်ခြင်းပြူငါဖော်ရွေခြင်းရမယ်နော်အဓိကမင်းဆက်အရင်အများကြီးမှတ်ရမှာခက်နေအဲဝကြည်ပြွန်ခြင်းလို့မှတ်ထားလို့ရပါတယ်အဲ့တော့ဂျပန်မှာဆိုရင်အဲ့တဲ့ဝန်ဆောင်မှုပေးရတဲ့ဟာအလုပ်တွေတိုင်းမှာမှတ်သမျှပါလေအိုမိုတေနာရှိဆိုတဲ့စကားလုံးကိုသုံးနေကိုရီးယားကနီဟွန်ဂျင်ကထိုင်းဆက်ဆွန်နိစ်တက်ကီတာစေရှင်တဲ့ဒါဒီဂျပန်လူမျိုးတွေကတန်ဖိုးထားလာကြတယ်သူတို့ရဲ့စေရှင်စိတ်ဓာတ်ဖြစ်ပြီးတော့ဆက်ကျက်ကိုဆာဗီဆုနိုခီဟွန်တိုနာရီမတ်အဲ့တဲ့ကိုဝန်ဆောင်မှုပေးတဲ့အခြေခံလို့လည်းသတ်မှတ်ပါတယ်ရမယ်နော်အမှုတန်နာရှိရတော့အခြေခံရှိရမယ်လို့သတ်မှတ်ထားတယ်။ Now now ရဲ့အဓိပ္ပာယ်ကဒါပြင်ရမယ်နော် additional information တွေ information အသစ်တွေထပ်ပေါင်းချင်တဲ့အခါမှာ now ကိုသုံးပါတယ်။ Now ဒါပြင်မှာအမှုတန်နာရှိကအဲဝကြေပြွန်စင်းဆိုတာဒီအေဂွန်တို့ hospitality တို့ဒို ਈ ကောတို့နာရီမတ်အဲ့တော့အင်္ဂလိပ်စာနဲ့ဆိုရင် hospitality နဲ့အတူတူပါပဲ။ဟိုတယ်လိုလျော့ကန်တဲ့နို့ရှကူဂျီဝဟိုတယ်တွေတက်ခွေရတာတွေမှာရှိတဲ့အစားအသောက်တွေဒီတိုင်းဆိုင်စားတဲ့လူအိုကယကိုဆာမနီတို့တဲ့တိုင်းဆိုင်စားတဲ့လူအိုကယကိုဆာမအဲ့ဒီပဲဒီနေထိုင်နေတဲ့ဧည့်သည်တနည်းပြောမယ်ဆိုရင်ကိုဟိုတယ်မှာတဲခုနေတဲ့ဧည့်သည်အတွက်တော့တာနိုရှိမီနိုစတိုဆတဲ့အားလီပျော်ရှင်စရာခံစားစရာတွေတွေကတခုဖြစ်ပါတယ်အဲ့တော့သူတို့ခီးရီဘာတွေသွားပြီးတော့ခံစားတာဖြစ်ခြင်းဖြစ်မယ်ရမယ်နော်ဟိုတယ်ဆိုလို့ရှိရင်ဟိုတယ်နဲ့ပတ်သက်ပြီးတော့ဒီအခန်းနဲ့ပတ်သက်ပြီးခံစားရလည်းဖြစ်မယ်ဒီလိုပဲသူတို့ဟိုတယ်ကတက်ခီးအခန်းနဲ့အစားအသောက်တွေကလည်းပဲသူတို့ရဲ့ခံစားရတာတခုဖြစ်ပြီးတော့အိုကယကိုဆာမနီအိုမိုတေနာရှိကိုစတိုင်ရူတမနီဝဧည့်သည်အားအဲဝချေပွန်မှုကိုဖော်ပြပေးဖို့ရန်အတွက်ခီဟွန်ဒိုစာအခြေခံကြသောလှူဆောင်ချက်တွေကီမဲနာရီတာရူရူသတ်မှတ်ထားပြီးသားဖြစ်တဲ့စီမင်းစည်းကမ်းတွေမန္နာပြုမှုတွေကိုမီနီစကဲရခုတ်တို့ကထိုင်ဆဲဆိုသည်အဲ့တော့ကျင့်သားရအောင်ကျွမ်းကျင်နေအောင်လှူထားဖို့အရေးကြီးပါတယ်မီနီစကဲမတ်စ်ကိုဒီနားလေးမှာနည်းနည်းဖြစ်ပြောချင်တာဒီမီနီစကဲမတ်စ်ကအဓိပ္ပာယ်ဒီကျွမ်းကျင်အောင်လုပ်တယ်ကျင့်သားရအောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်သုံးတယ်အဲ့တော့ချစ်ကီကိုမီနီစကဲမတ်စ်ဘူတုတာတွေကိုရနေအောင်လှူထားမယ်ကီဂျစ်ဆိုမီနီစကဲမတ်စ်ဤပညာတွေကိုကျွမ်းကျင်နေအောင်လုပ်ထားမယ်မန္နာကိုမီနီစကဲမတ်စ်မန္နာပြုမူတတ်အောင်အကျင့်သားရအောင်ပြုလုပ်ထားမယ်စသဖြင့်ဒီလိုအဓိပ္ပာယ်နဲ့သုံးလို့ရပါတယ်နော်အဲ့တော့ဒီစာပိုင်းကလေးမှာအဓိကပြောချင်တာကတော့ဂျပန်နေသည်ဝန်ဆောင်မှုပေးတဲ့လုပ်ငန်းတွေမှာအကုန်လုံးအဓိကဘာကိုသုံးလဲအိုမိုတေနာရှိအမေနော်အေဝဂျေပြွန်ချင်းပြူငါဖော်ရွေချင်းဆိုတဲ့စကားကိုအရင်သုံးနေဆိုတာလေးမှတ်မယ်ပြီးသွားရင်ဒီတက်ခိုကံဒီပေါ့နော်ဆပ်တောက်ဆိုင် sorry ဟိုတယ်တွေတက်ခွေဧတာတွေမှာလာတဲ့သူတွေအတွက်လည်းအစားအသောက်ကလည်းသူတို့ရဲ့တာနိုရှိမီဟီတိုဆုဖြစ်တယ်ဆိုတာလေကိုယ့်ရဲ့ကောင်းတဲ့ထင်ထားမယ်အဲ့တော့ဒီလိုမျိုးကိုယ့်ရဲ့အမိုတက်နှရှိကိုဖော်ပြပေးဖို့အတွက်ဆိုလို့ရှိရင်တော့အခြေခံလုံဆောင်ချက်တွေပြီးသွားလို့ရှိရင်သတ်မှတ်ထားတဲ့စီကံချက်တွေပြီးသွားရင်မန္နာတွေကိုလည်းပဲကျွမ်းနေအောင်လုပ်ထားဖို့ကအရေးကြီးတယ်ကြအဆိုရင် restaurant service မှာစုစုပေါင်းအချက်9ချက်ရှိပါတယ်။ဘာတွေလေ့လာမလဲဆိုတော့တွေ့ကြည့်ရအောင်။ service no kihon dosa အဲ့ဝန်ဆောင်မှုပေးတဲ့အခါမှာအခြေခံလုပ်ဆောင်မယ့်လုပ်ဆောင်ချက်များ fukuso owesa တွေ midashinami ပုံမှန်တွင်ပြင်နေနော်ပြီးတော့ shakuji အစားအသောက်တွေ drinku no teikyo အသောက်တွေအစားတွေပေါ့နော် shakuji အစားတွေ drinku အသောက်တွေကို teikyo အတခင်အကမဲ shaku no ruru ya mana အော်အစားအသောက်လုပ်တဲ့အခါမှာအစားအသောက်နဲ့ပတ်သက်တဲ့စီမျက်စိကနေ mana အပြုမူတွေပါမယ် shaku mosu arerukin ni sui de အစားအသောက်ဓာတ်မတည့်ခြင်းနဲ့ပတ်သက်ပြီးတော့ anzen ese kali anzen ese kali အဓိပ္ပာယ်ဒီစိချရောက်မှုနဲ့တန်ရှင်းရေးကိုစီမံခန့်ခွဲခြင်း
နော်အဲ့တော့ဆံမွန်ယောဂရဲ့အဓိပ္ပာယ်ဒီဘာသာရေးဆိုင်ရာအတုံးနှုန်းများနော်ဆံမွန်ကဘာသာရေးယောဂကအတုံးတော့စကလုံးများအဲ့တော့ဆံမွန်ယောဂရဲ့အဓိပ္ပာယ်ဒီဘာသာရေးဆိုင်ရာအတုံးနှုန်းများရမယ်နော်အဲ့တော့ဒီမှာဆိုရင် restaurant service မှာဆိုရင်ဒီ9ချက်ကိုအဓိကထားပြီးတော့လေ့လာရပါမယ်အဲ့တော့ teacher တို့ service နော်ခေါင်းတို့စာဗီဒီယိုလေးမှာပြန်ပြီးတော့တွေ့ရအောင်ဒီဗီဒီယိုလေးကိုဒီမှာနေမဲ့ရပါမယ်မင်းနဆန်အိုစကားရေးဆမ်ပါတိစတာ